1988မှာမွေးတဲ့လူငယ်လေးတယောက်ဟာ88အရေးခင်းကြီးဖြစ်တော့စနေသားလောက်ပဲရှိအောင်မှာပါ။ဘာဘာညာညာမသိတဲ့လူငယ်လေးတယောက်အနေနဲ့ပြည်နယ်မျိုးတော်မှာထထန်းအောင်နဲ့ဥပဒေပညာနဲ့ဖွဲ့ယူခဲ့ပါတယ်။2000ဝန်းကျင်သူ့အသက်22နှစ်လောက်မှာရန်ကုန်ကိုတက်လာပြီး Tourist Guide တင်တဲ့အင်္ဂလိပ်စာလေးလာပြီးတော့ Tourist Guide ပဲလုပ်မလို့ကျောင်းစရာပဲလုပ်မလို့လို့ပေါ့။လူပုံကဖြူဖြူချောချောဆိုတော့မော်ဒယ်တွေဘာတွေလုပ်ဖို့လဲစိတ်ကူးခဲ့မှာပါ။ဒါပေမဲ့အဲ့ဒီလူငယ်လေးမကစိတ်ကူးအိမ်မက်အကြီးကြီးရှိတယ်။သူ့အိမ်မက်ကကြီးလို့တော့သူ့ကိုအယူလို့ပဲထင်ကြမှာပါပဲ။လူကြီးတွေကိုပြောကြည့်ရင်လဲမင်းဟာကမဖြစ်နိုင်ဘူးလို့ပဲပြောကြတာပဲ။သူကတော့သူ့အိမ်မက်တွေကိုယုံကြည်ချက်ပြင်ပြပါတယ်။သူတို့လူမျိုးစုလွတ်မြောက်ဖို့ကိုယ့်ကျမကိုဖန်တီးခွင့်တွေရနိုင်ကြဖို့ဆိုတာသူ့အိမ်မက်ပါပဲ။သူတို့ပြည်နယ်ဟာခေတ်နောက်ကျနေတယ်။သူတို့လူမျိုးစုတွေဟာအရာရာအောက်ကျနောက်ကျဖြစ်နေကြတယ်။ပြည်ရင်းစစ်နဲ့အသားကျနေတဲ့တိုင်းပြည်ကြီးဟာလက်နက်ကင်တိုင်းရင်းသားတပ်ရာကျော်ပြည်သူစစ်အဖွဲ့ပေါင်း 9,000 ကျော်နဲ့မြင်းမြိုင်ဆိုင်ဆိုင်ဖြစ်လို့နေပါတယ်။အဲ့ဒီအချိန်ထိသူတို့လူမျိုးစုမှာကိုယ်ပိုင်လက်နက်ကင်တပ်ဖွဲ့ဆိုတာမရှိခဲ့သေးပါဘူး။ဒါကြောင့်သူ့စိတ်ကူးအိမ်မက်စီကိုတွားရမယ့်လမ်းဟာကိုယ်ပိုင်တပ်ဖွဲ့ရှိမှဖြစ်မယ်ဆိုတာသူသဘောပေါက်လာတယ်။လူမျိုးကြီးဝါဒနဲ့စစ်အာဏာရှင်ဝါဒထုံကားနေတဲ့တိုင်းပြည်မှာလနဘာသာစကားကိုမပြောတတ်ရင်သူတို့ဟာစွန့်အာနေသူတွေလို့ဖြစ်နေလိမ့်မယ်။သူတို့ပြောတဲ့စကားကိုလည်းဘသူကမှနားထောင်မှာမဟုတ်ဘူးဆိုတာကိုလည်းသူနားလည်လာတယ်။ဒီလိုနဲ့ပဲသူဟာအဆက်အသွယ်တွေရဖို့ရှာဖွေလာတယ်။1998ခုနှစ်လောက်တုန်းကသူဟာအိန္ဒိချင်းတိုင်းပြည်မှာနေရယူလှုပ်ရှားနေတဲ့လူမျိုးတူသဘုံခေါင်းဆောင်တို့ကိုဆက်သွယ်ခဲ့သေးပေမဲ့အဲ့ဒီခေါင်းဆောင်ကလည်းလှုပ်ကြံခံရလို့သူ့ရည်မှန်းချက်တွေအထမမြောက်ခဲ့ပါဘူး။2004ခုနှစ်မှာတော့သူနဲ့ရင်ဘတ်ချင်းတူအိမ်မက်ချင်းတူတဲ့လူမျိုးတူတငယ်ချင်းတွေနဲ့ပေါင်းဖက်မိပြီးတော့သူတို့စိတ်ကူးအိမ်မက်ကိုအကောင့်ထည့်ဖို့စတင်ခဲ့ကြပါတယ်။2006ခုနှစ်လောက်မှာနေဆက်ကလက်လက်ကင်အုပ်စုကြီးတစ်ခုနဲ့အဆက်အသွယ်ရရတယ်။လူဝတ်တဲ့ချိတ်ဆက်မှုတွေလုံဆောင်ပြီးတဲ့အခါမှာ2009လောက်မှာသူတို့ဟာအဲ့ဒီလွတ်မြောက်နယ်မြေကိုရောက်ရှိသွားကြပါတယ်။ကနအူးရောက်ရှိလာတဲ့တငယ်ချင်း26ယောက်နဲ့အတူသူတို့အနာဂတ်စိတ်ကူးအိမ်မက်ရဲ့မျိုးစေ့တရေကိုတီးစေခဲ့ကြပါတော့တယ်။သူတို့အဖွဲ့ဟာလက်နက်ဘာသာစကားကိုပြောဆိုတတ်ဖို့ကောင်းမွန်စွာသင်ကြားတက်မြောက်ပြီးဖြစ်ပေမဲ့သူတို့မှာဘာအရင်းမြစ်မှမရှိညနာငယ်နေရတဲ့ဘဝပါပဲ။သူတို့ရင်ဆိုင်ရမယ့်တစ်ဖက်စစ်တပ်ကလည်းအလွန်အင်အားကြီးမားလာပါတယ်။နိုင်ငံပေါင်း140လောက်မှာအဆင့်38ကိုရရှိထားတဲ့တပ်ကြီးဖြစ်တဲ့ပြင်ခမီလက်နက်တွေကြီးရည်လေအင်အားစုတွေနဲ့ဖွဲ့စည်းထားတော့ဒီလူငယ်လေး26ဦးရဲ့အိမ်မက်ဟာမြေမူတောင်ကိုစည်းစည်းနဲ့ပေါက်သလိုဖြစ်နေခဲ့ပါတယ်။ဒါပေမဲ့ယုံကြည်မှုနဲ့မဆုံးမနစ်ကြိုးစားတဲ့သူတို့ဟာတဖြည်းဖြည်းရပ်တည်နိုင်လာတယ်။ကမ္ဘာတဝန်းလုံးမှာရောက်ရှိနေကြတဲ့သွေးချင်းညီကိုတွေကလည်းသူတို့ကိုငွေအားလူအားတွေထောက်ပံ့ကြတယ်။သူတို့ပြည်နယ်လေးဟာအစိုးရအဆက်ဆက်ဖိနှိပ်ခံရတယ်။ဒီမိုကရေစီညံ့ဖုံးဆွတ်ထားတဲ့ပြည်သူအစိုးရလက်ထက်မှာတော့သူတို့ဟာအညာတာမခံခဲ့ရပါဘူး။ဖိနှိပ်မှုတွေများလေလေသူတို့စီကိုခိုးဝင်လာတဲ့လူငယ်တွေကအလုံးရင်ဖြစ်လာလေးလေးပါပဲ။ခေါင်းဆောင်မှုရေးချင်းပြေးဝတဲ့လူငယ်တစုဟာပထဝီနိုင်ငံရေးရဲ့ပရိပခ္ခတွေကိုကောင်းကောင်းအသုံးချပြီးတော့သူတို့အတွက်လိုအပ်တဲ့အထောက်ပံ့အရင်းမြစ်တွေကိုရှာဖွေရရှိလာနိုင်ကြတယ်။လူနှစ်သားစဉ်လောက်နဲ့စားခဲ့တဲ့သူတို့တပ်ဖွဲ့ဟာဆယ်စုနှစ်တခုအတွင်းမှာအင်အား3,000ချီလို့ကြီးမားလာပါတယ်။ဘ ਹੁ အစိုးရကိုချိန်ချောက်လာနိုင်ပါတယ်။သူတို့အတွက်အကြီးမားဆုံးထောက်ပံ့ကတော့ဒေသခံလူလူရဲ့ထောက်ခံအားပေးမှုနဲ့သူတို့အပေါ်မှာယုံကြည်မှုတွေပါပဲလူသားတွေတန်းနဲ့ချီပြီးတော့အိမ်မက်တစ်ခုတည်းကိုမတ်ကြတဲ့အခါရှင်မန်းချက်တစ်ခုတည်းကိုစုပ်ကင်ထားကြတဲ့အခါတေတော်မသည်အော်ကောင်းဤလိုစိတ်ပိုင်းဖြတ်ပြီးကြတဲ့အခါပြိုင်သူယုံနိုင်ရင်ပိုက်ကွန်အတားစီးတွေလည်းပြတ်ထွက်ကုန်ကြတာပါပဲအင်အားစုစည်းမိလာတဲ့အခါမှာသူတို့ဟာ2015လောက်ကစလို့သူတို့လူမျိုးစုတွေရှိရာပြည်နယ်တွေကိုစတင်ထိုးဖောက်ဝင်ရောက်လာခဲ့ပါတယ်တိုက်ပွဲငယ်လေးတွေကိုတိုက်ရင်လက်ရည်သွေးလာခဲ့တယ်။နေပြည်တော်လူထုကိုစီးအောင်လာနိုင်ခဲ့တယ်။လူငယ်လူရဲ့အများအပြားလဲစူဆောင်းရရှိလာနိုင်ခဲ့တယ်။သူတို့တပ်ဖွဲ့ဟာဘလောက်တောင်ပြည်သူနဲ့တသားတည်းဖြစ်သွားသလဲဆိုရင်အရွယ်ကောင်သူတို့လူမျိုးတိုင်းဟာသူတို့အတွက်အသက်ပေးမဲ့သူတွေလေးချင်ညူထားသူတွေဖြစ်ကုန်ကြပါတယ်။2019မှာတော့သူတို့အိမ်မက်ကိုစတင်အကောင့်ထည့်ဖို့တဲ့အနေနဲ့ထိုးစစ်ကိုစတင်ပါတယ်။ပြည်내ရဲ့မြောက်ပိုင်းမှာတိုက်ပွဲကြီးငယ်တွေအကြိမ်ကြိမ်ဖြစ်ပေမဲ့တောတောင်ထူထပ်ကြရဲ့ပြောက်ကြားနီးကိုတုံးလာရဲ့ဒေသခံလူလူထောက်ခံမှုရဲ့ကြောင့်သူတို့ကိုကြီးရည်လေးတက်တွေဟာဘလို့မှနှိမ်နှင်းလို့မရနိုင်ခဲ့ကြပါဘူးသူတို့ဟာတဖြည်းဖြည်းချင်းစိတ်ဝင်ပြီးတော့ဒီနယ်အလဲပိုင်းနဲ့တောင်ပိုင်းဒေသတွေထိပြန့်ကျက်လာနိုင်ခဲ့ပါတယ်
ောက်ခြေအုပ်ချုပ်ရေးရန်တရားတွေကိုချုပ်ကန်လာနိုင်ခဲ့တယ်။ပြည်သူထောက်ခံမှုဟာလည်းတိုးတထက်တိုးလာခဲ့ပါတယ်။ပြည်မမှာနိုင်ငံရေးပြောင်းလဲတွေဖြစ်တဲ့အခါမှာသူတို့ဟာအတိုင်းအတာတစ်ခုထိအဆင်သင့်ဖြစ်နေခဲ့ကြပါပြီ။2020ထဲမှာကိုပဲပြည်မတက်နဲ့ဆွေးနွေးတာတွေလုပ်နိုင်လာခဲ့တယ်လို့အပြည့်ရငိမ့်ချမ်းရေးကာလတွေပူပေါင်းဆောင်ရွက်မှုတွေကိုလည်းလုပ်နိုင်လာတယ်။တချိန်ကနေကြားဆောင်တက်လေးအဖြစ်ဖွဲ့ပေးဖို့တောင်နေရာပေးမခံရတဲ့သူတို့ဟာအခုချိန်မှာတူတူတန်တန်ဆက်ဆံခံလာရပြီဖြစ်ပါတယ်။အရင်ပြည်သူအစိုးရလက်ထက်ကသူတို့ကိုအကြမ်းဖက်အဖွဲ့အစည်းဖြစ်သတ်မှတ်ထားတာတွေကိုလည်းပယ်ဖျက်ပေးလိုက်ပြီးဆိုတော့သူတို့တပ်ဖွဲ့ဟာပိုးလို့တရားဝင်ရပ်တည်နိုင်မှုနဲ့နေမြေစိုးမိုးမှုအာဏာတချို့ကိုရရှိဖို့တည်ကြနေပါပြီ။သူတို့အိမ်မက်ကိုရောက်ဖို့ကခရီးဝေးကြီးလိုသေးရဲ့ဆိုပေမဲ့သူတို့ရပ်တည်권တိုးတက်ကြီးထွားခွင့်ရရှိသွားပြီဆိုရင်တော့ဒီလေကားတစ်ထစ်ဟာလေသူတို့လူမျိုးစုရဲ့တမိုင်းမှာအရေးပါတဲ့ခြေလှမ်းတစ်ခုဖြစ်မှာအမှန်ပါပဲ။တချိန်ကသူတို့ဘိုးဘေးတွေဟာကိုတီနန်းနဲ့ကိုမျိုးပြနိုင်ငံတွေတီထောင်နေနိုင်ခဲ့ကြ။တခြားလူမျိုးစုတွေနဲ့ထီးပြိုင်နန်းပြိုင်ရပ်တည်နိုင်ခဲ့ကြတယ်။အခုလဲသူတို့လူမျိုးစုရဲ့ကံကြမ္မာကိုကိုယ်တိုင်ဖန်တီးစီရင်ခွင့်ရတဲ့အနေအထားမျိုးကိုသူတို့မျှော်လင့်နေကြပါတယ်။လက်နက်ဘာသာစကားကိုတက်မြောက်ပြီးကြတဲ့သူတို့ဟာငိမ့်ချမ်းရေးဘာသာစကားတန်တမန်ဘာသာစကားဥပဒေဘာသာစကားတွေနဲ့နိုင်ငံထူထောင်ရေးဘာသာစကားတွေကိုဆက်လက်သင်ကြားလေ့လာကြရပါဦးမယ်။သူတို့ရဲ့အိမ်မက်တွေခရီးဆုံးပေါင်းမပေါက်စုရာတွေကတော့ပထဝီနိုင်ငံရေးတွေကမ္ဘာသမိုင်းရဲ့ကြီးမားတဲ့အကွေအချိုးတွေပေါ်မူတည်လို့နေပါတယ်။ခွင့်သာရုံးရုံးခဲ့တဲ့သူတို့ခွင့်သာကိုက်လိုက်ခဲ့တဲ့သူတို့ခွင့်သာစဲမှာဆွဲခဲ့တဲ့သူတို့အချိန်လေးပေးရင်အောင်မြင်မှုဟာလက်တကမ်းမှာစောင့်ကြည့်နေရဲဆိုတာပြင်ဆင်ထားပြီးသူတွေအင်စာကျေးသူတွေသာအောင်ပွဲခံနိုင်ရမယ်ဆိုတာကိုလည်းသူတို့ပြည်သူတရလုံးကညှော်လင့်ယုံကြည်နေကြမယ်လို့ထင်မိပါတယ်အဆုံးထိနားထောင်ပေးကြတာကျေးဇူးတင်ပါတယ်ဘူးတူတာရပွေအကြောင်းအရာတွေကိုလေ့လာနိုင်မှုကျမတို့ရဲ့မြန်မာ Theory Facebook Page လေးကို Follow လုပ်ပေးသွားကြပါဦးနော်ဒီဗီဒီယိုလေးကိုကြိုက်နေသက်တယ်ဆိုရင် Like and Share လုပ်သွားဖို့လည်းမမေ့ပါနဲ့ရှင်